မင်္ဂလာပါရှင် Strategy First University ကကျူစွာပါရစေ။ကျမတို့ဒီကနေ့မျက်မှောက်ခင်မှာဆိုလို့ရှင် HR အခန်းကဏ္ဍကအင်တာဂျန်ကိုအရေးပါလာပါပြီ။အဖွဲ့အစည်းတိုင်းအသင်းအဖွဲ့တိုင်း company တိုင်းအတွ HR ဆိုတာကတကယ်ကိုအရေးပါတဲ့ကဏ္ဍမှာရှိနေတယ်လို့ HR က အဲတကယ်ကို strong ဖြစ်တဲ့အနေအထားမှာရှိနေဆိုလို့ရှင်လေဝန်တန်းညီအားလုံးပြပြချင်းချင်းနဲ့အဖွဲ့အစည်းတစ်ခုအမှန်အရပုံပေါင်းမိဆောင်ရွက်ကြရတယ်ဆိုတာလေအားလုံးသိရှိပြီးသားဖြစ်မှာပါ။ဒါကြောင့်ဒီကနေ့မှာဆိုလို့ရှင်အိဆာကန္နရဲ့အရေးပါပုံတွေပြီးတော့ HR ဖွံ့ဖြိုးတက်အောင်လို့ဘယ်လိုမျိုးအသေးစိတ်ဆောင်ရွက်တင်နေတဲ့ဆိုတဲ့အကြောင်းအရာတွေကိုကျမတို့ Strategy First University မှာ HR ဘာသာရပ်ကိုအဓိကထားပြီးတော့တင်ကြားပေးနေတဲ့ဆရာမကြီးတူဦးဖြစ်တဲ့ဒီချိန်ဒေါက်တာဒေါ်အောင်မင်းနဲ့တူတူဆွေးနွေးွေးမြှောက်ပြီးသားမှာဖြစ်ပါတယ်ရှင်။အားလုံးပဲဆက်လက်ပြီးတော့နေတာကြည်ပါအောင်ရှင်။ ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါဟုတ်ကဲ့ပါရှင်အဲ့တော့တမီးခွန်တော်ကပြောခဲ့သလိုပေါ့နော်မြောက်ခေတ်ကာလမှာဆိုလို့ရှိရင်အဖွဲ့အစည်းတိုင်းဥမာကော်ပိုရိတ်တစ်ခုမှမဟုတ်ပါဘူးအဖွဲ့အစည်းတိုင်းအသေးအဖွဲတိုင်းအတွက် HR ဒီဘယ်လိုချီအရေးပါတဲ့ကဏ္ဍမှာရှိနေတယ် HR strong ဖြစ်မှကုမ္ပဏီအဖွဲ့အစည်းတစ်ခုလုံးတကယ်ကိုအရှိန်ဟုန်နဲ့ညီညီတိုးတက်မယ်ဆိုတာလေအားလုံးလက်ခံလာကြပါရဲ့ရှင်အဲ့တော့မြောက်ခေတ်ကာလမှာ HR ဒီဘယ်လိုချီအရေးပါနေလဲဘယ်လိုမျိုးကောင်းပုံဆောင်တဲ့အသုံးချတဲ့နေဆိုတာအချိန်ကြီးကတစ်ချက်လောက်ဝင်ပြပေးပါဦးရှင်အဲဆော့တမီးပြောသလိုပေါ့နော် Oh a poetry time boy ဟုတ်ကဲ့ business လုပ်တဲ့ organization မှာမဟုတ်ပါဘူးအဲ့တော့ဟိုအဖွဲ့အစည်းတိုင်းမှာ유ยเจဆိုတာရှိတယ်အဲ့တော့အဖွဲ့အစည်းဆိုတဲ့နေရာမှာ business company တွေဖြစ်နိုင်တယ်နောက်ပြီးတော့ဒီအစိုးရအဖွဲ့အစည်းတွေလည်းဖြစ်နိုင်တယ် NGO တွေဖြစ်နိုင်တယ်အဲ့တော့အဲ့ဒီအဖွဲ့အစည်းတိုင်းမှာမရှိလဲဆိုတော့ dummy ရွေးချက်ရှိတယ်ဟုတ်ကဲ့ပါဆရာအဲ့တော့အဲ့ဒီ유ยเจဆိုတာကလည်းသူရဲ့ပြောင်းလဲနေတဲ့ environment ဘုံမှာမူတည်ပြီးတော့သူရဲ့ရည်မှန်းချက်တွေကိုပြောင်းပြောင်းပြီးတော့ခြားရတယ်ပြီးတော့အဲ့ဒီရည်မှန်းချက်ရအောင်အကောင့်တွေဖော်တဲ့အခါမှာ जाकर plan ကြီးတွေဆွဲပြီး ကောင်းတယ်ဖော်ရတယ်အဲ့တော့အဲ့ဒီပလန်ကြီးကိုတကယ်လုပ်ပေးနိုင်တာကဂျာတော့ဝဏ္ဏနေပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီဝဏ္ဏနေကပြောင်းလဲနေတဲ့အခြေအနေနေအတူသူ့အဖွဲစည်းရဲ့ယူမှန်းချက်ကိုအောင်မြင်အောင်လုံးဆောင်ပေးနိုင်တဲ့အည်သွေးတွေစိတ်ဓာတ်တွေနော်ကာယအားတွေညာနာအားတွေရှိမှဒါသူတို့ကဒါကိုအောင်မြင်အောင်လုပ်ပေးနိုင်မှာဖြစ်တယ်ဒါကြောင့်မလို့ဒီခြေကြီးတို့ဒီလူမပါဘဲနဲ့တော့ဘယ်အဖွဲစည်းမှာသူ့ရဲ့ယူမှန်းချက်ကိုရအောင်လုပ်လို့မရဘူးအဲ့တော့ လို့ဆိုအောင်အာကာယအာညာနာအစိတ်တ်ခွန်အာဟာအိမတန်အရေးကြီးတဲ့ခန္ဓာပါပါတယ်တမီးလေးဟုတ်ကဲ့ပါချိန်ပြီးတော့လေးဟိုတမီးတို့အခုလက်ရှိအခြေအနေပေါ့နော်နည်းနည်းလေးရောက်ထွေးမှုရှိနေရတာပါလဲဆိုတော့ HR နဲ့ HRD နဲ့ပတ်သက်ပြီးတော့တချို့တွေကဒီနှခုဟာတူလားဘာလို့ဟို ตู่เลยဆိုလို့ရှိရင်လဲပေါ့เนาะခေါင်းစဉ်တွေဘာကြာမလို့အနေငယ်꿰ပြမှုရှိနေရလဲဆိုတာ ਨੇ ပတ်သက်ပြီးသူရဖြစ်နေရမျိုးတွေလဲကြားသိနေရပါဒီချိန်အဲ့တော့အရှ ाम နဲ့ HRD ဒီလုပ်ငန်းဆောင်တာအဖြစ်ဘယ်လို곽ချမှုတွေရှိလဲသူရခေါင်းစဉ်လေးဆင်းသလိုဖြစ်ပေမဲ့အသေးစိတ်အချက်လက်တွေမှာဘယ်လိုမျိုး곽ချမှုရှိနေဆိုတာတွေလည်းနည်းလာရှင်းပြပေးပါအောင်ရှင့်โอเคအဲ့တော့ HRM ဆိုတာကတော့ဟို Human Resource Management ပေါ့เนาะ သူကတော့ပို့ပြီးတော့ကျေပြန်းတဲ့ function တစ်ခုဖြစ်တဲ့တည်းရယ်အဲ့တော့ HRM လို့ပြောလိုက်ရင်ဝန်ထမ်းအလုံးနဲ့ပတ်သက်တဲ့ကိစ္စအားသူကပါတယ်ဟုတ်ကဲ့အဲ့တော့ဒီ business plan ကိုအကောင့်ထဲပို့နိုင်မဲ့လူတွေကိုဟာလာလိုချင်တဲ့အချိန်မှာလိုချင်တဲ့အည်သွေးရှိတဲ့လူကိုလိုသလောက်เนาะရအောင်ဖြစ်ရှိပြဖို့ဆိုရင် HRM က recruitment လုပ်ရတယ်နောက် selection လုပ်ရတယ်ဒါဒီပါလာမယ်နောက်ပြီးတော့ရှိရင်ဒီလူတွေကိုဟို အမြဲတမ်းကိုလိုချင်တဲ့အည်သွေးရှိအောင်တော့ဒီချေတို့ဟို training တွေပေးရတယ်။နောက်ပြီးရင်သူတို့တိုးတက်အောင်လည်းထောက်ရလုပေးရတယ်။ဒါ၄ပါမယ် training and development တော့ဟုတ်လား။နောက်ပြီးရင်ဒီဝန်ထမ်းတွေရ performance ကဆဝင်းလာတဲ့နေရာနေစပါပြီးတော့နောက်ဆုံးအလုပ်ကနေပင်စင်ယူထွက်သွားတဲ့နေ့အထိကိုဒီ performance ကတောက်လျှောက် continuous development ဖြစ်အောင်လုပ်ပေးဖို့လည်းတာဝန်ရှိရယ် HR မှာနောက်ပြီးရင်သူတို့အတွက်ထိုက်တန်တဲ့ ဟုတ်ပါတော့နော် CNB ရိုးတော့ HR function မှာခေါ်တယ် compensation and benefit ပေါ့နော်အဲ့တော့ဒီစိုးစားတဲ့ကာယအညာနာအနေကြီးမျှတဲ့ဒီလောကလာစားနဲ့ခံစားခွင့်တွေဘလို့ပေးမလဲဒါလေးပဲ HRM ကလုပ်ပေးတယ်နောက်ပြီးရင်အာတို့ရဲ့ဒီ health and safety တို့နော်နောက်အထဲထဲမှာ company ဝင်နှန်းနေဖြစ်တော့အာ common image หมดป่าวดิฉันပြော들ོ་อภွေซีอสงมาဟဟ ला လူမျိုးบ้างซုံภาษาบ้างซုံနိုင်ငံသားบ้างซုံ background บ้างซုံอ่ะล่าเรขามาဒီမတူ क्वे ပြားချင်းကိုလက်ခံပြီးတော့အလုံးစီစီလုံးလုံးချစ်ချစ်ခင်ခင်နဲ့အာနေသွားနိုင်အောင်လည်း HR လုပ်ပေးပို့လိုတယ်။နောက် motivate လုပ်ပေးရမယ်။နောက်ဝန်ထမ်းတွေရဲ့စိတ်ကရုပ်ကကြံ့ခိုင်ကြံ့မာပြီးတော့ဟဟ ला ဟို กองงออลุลุหน่อยอ๋อด้วยส่วน Health and Safety ด้วยแหละลงไปได้เออ HRM เนี่ยฟิลด์ก็ยังเจ๋ไปเจ๋เลยเจ๋เลยไอ้อะก็တော့ဒီခြေကြီးတို့ဒါ HRM ပေါ့เนาะဟုတ်ကဲ့ HRD อ่ะ Now HRM ရဲ့ Human Resource ကြောက်တော့သူอ่ะဗားလေးဆိုရင်အမြဲတမ်းသူอ่ะဒီ performance လေးတက်တလို့ဟို company အတွက် efficiency ရှိအောင်ဟုတ်လားဘယ်လိုမျိုးဆီမတို့အမြဲတမ်းလုပ်ရမလဲဆိုတော့သူอ่ะအယုံ site တဲ့ management ဘိုင်းနေပို့ပါတယ်ဟုတ်ကဲ့ HRD อ่ะจ้ะรออธิการก็ดิเชยโหวินันนี่โต๊ะตัดละอ๋อบารู้มั้ยเละลูกเมียท่านจิยะเออ HRD เเละมาจ้ะรอดิเชยโหว่าดิอินดิวิดวลเอ่อวินันนี่โอเคคอนทินิวัสเดเวลลอปเมนท์พี่อ๋อรู้โล้มมั้ยเอ้อล่ะไปนะตะคุกบาบาเลยสวยองค์ไนเซชั่นนอลเดเวลลอปเมนท์สวยและ OD ป่ะเนาะเอ้อล่ะไปเอออินดิวิดวลเดเวลลอปเมนท์ตัวจ้ะรอดิเชยโหเอ่อหัวหลุดเดตะเม็งเล่เอ่อ training เนาะเนาะ training มาเลย on the job to off the job to uh, training นี de, but, no? <Okay. S 1> ่ပါดิ.นอกပြီးเซฟสตั๊ดดี้ดิป้อเนาะเซฟเลิร์นนิ่งอันอ่าดินี่แหละပါดิ.นอกပြီးอูดิวินัยเนี่ย performance ကိုတောက်လျှောက်တက်ဖို့ဆိုရင်ဒီခြေတွေကဘာနဲ့အမြဲတမ်း HRM ပဲဖြစ်စေ HRD ပဲဖြစ်စေဒီအမြဲတမ်းအမြဲတမ်းအယုံ site ပြီးတော့อู site เอ่อအယုံ site ထားမှာ HR ဌာနဘာလုပ်လို့เอ่อဒီ business plan business strategy <Okay. S 1> corporate brand corporate strategy ကို supporting လုပ်ဖို့လုပ်ပေးရတာဖြစ်တယ်။အဲတော့ဟိုဒီချိိတို့ဒီ business environment အပြောင်းအလဲတွေမှာအသူတို့ရဲ့ strategy ပြောင်းသွားရင်ဝန်ထမ်းတွေလိုရတဲ့လူကလည်းပြောင်းသွားရတယ်။ပြောင်းသွားတဲ့အခါကျတော့ဒီပြောင်းသွားတဲ့အတိုင်းလိုက်လိုနိုင်အောင်ဆိုဒီချိိတို့ကဒီ development လုပ်ပေးဖို့လုပ်ရတယ်။အဲတော့အဲ့ဒီမှာ training လိုအပ်လာတယ်။အဲတော့ on on the job classroom တွေ၊ now off the job training တွေအဲဆို classroom training တွေအဲ့ဒါတွေဆရာမတို့လုပ်ရတယ်။နောက် ပြီးတော့ organizational development ဆိုတာလည်းလုတ်ပြီးရတယ်အဲ့တော့ HRD ကတော့ဝန်ထမ်းတွေဖွံ့ဖြိုးတိုးတက်လာဖို့ရဲ့ organization က <Okay. S 2> ြီးတစ်ခုလုံး develop ဖြစ်ဖို့ရဲ့အဓိကအာရုံစိုက်ပြီးတော့လုပ်ပြီးတယ်ဟုတ်ကဲ့เนาะအဲ့တော့ तू က training learning နဲ့ development နဲ့ပို့ပတ်သက်တယ် performance management နဲ့ပို့ပတ်သက်တယ်ဟုတ်ကဲ့ဒီဘက်ကကြတော့တခြား function တွေဖြစ်တယ် compensation and benefits တွေ recruitment နဲ့ selection တွေ promotion တို့ transfer တို့ health and safety တို့ อันนี้แหละป่าเลยเออเค้าบอกมาเลยว่า HRD นี่ HRM เนี่ยอคเวติครุคဖြစ်တယ်ဆပ်ဖန်ရှင်တခုဖြစ်တယ် ဒါပေမဲ့အရင်အရေးကြီးတဲ့ function တစ်ခုပါသူ level လေအဲ့တော့ HRM ကတော့ပို့ပြီးကြည့်ပြန်ပါလေသူငယ်ချင်းဟုတ်ကဲ့ပါရှင်အဲ့တော့ခြေခုလို့ရှင်းပြလိုက်တဲ့အခါကျတော့စိတ်ထဲမှာရောသလိုလိုစဉ်းသလိုလိုဖြစ်နေမိတယ်ဟိုတစ်ခုချင်းဆက်ဆက်မှုလည်းရှိတယ်ဟုတ်ပါဘူးဟုတ်တယ်ရှိတယ်သူငယ်ချင်းဒါပေမဲ့တစ်ခုချင်းစီမှာလည်းမတူညှင်းလုပ်ငန်းဆောင်တာတွေရှိရဲဆိုတော့ရောနားလဲသွားပါရဲ့ခြေအဲ့တော့ဟိုတမီးအိဆာလည်းကိုဆက်ပြီးတော့သွားချင်ပါလေရှင်ဘာတဲ့လဲဆိုတော့ HRM นี่တမီးတို့နေ့တရူကလုပ်ငန်းဆောင်တာတွေပြီးတော့ဒီအိဆာဆိုတဲ့အဖွဲ့ကြီးတစ်ခု ਨੇ ဝန်ထမ်းတွေအားလုံးရဲ့ပူပေါင်းဆောင်ရွက်မှုကိုပို့ပြီးတော့ချီးသာမြင်သာရှိစေရဲ့လို့တမီးပို့ပြီးတော့ มีบ่าเลยရှင်ไอ้ถ้าเกิดเอาเฉยนี่เนี่ยเอชเอ็มကိုအသေးစိတ်ဆောင်ရွက်တဲ့ခါမှာဘယ်လိုຢ ᱟ တွေဒီစနစ်ကြာလဲเอชเอ็มဒီဒီဖွဲ့စည်းတခုလုံးအတွက်ဟိုတေချာစနစ်ကြာဆောင်ရွက်နိုင်ရင်ဘယ်လိုរីအကျိုးရှိနိုင်มั้ยဆိုတာလေးရှင်းပြပေးပါအောင်ရှင်အဲ့တော့ဟိုဒီချိန်ပြောခြင်းနာကတော့ဒီ business side မှာအဆုံးအပြောသလိုပေါ့เนาะရိမန်းချက်တိရှိတယ်အဲ့ရိမန်းချက်ကလည်းသူကအချိန်နှိအချိန်ခါလိုက်လိုက်ပြောင်းွားတယ်ဟုတ်ကဲ့ဆိုပါဆိုစိွားအရန်အောင်မြင်ဖြစ်ထွန်းနေတဲ့ environment မှာ ก็โลบิสสิสสตรทีเนี่ยตั้วมาเลยหรออ่าซีบัวเนเน่จะณีเนี่ยปะวงชินเอ่อไอ้นี่มาဆိုရင်ဘလိုစตรทีနဲ့ตั้วมาเลยเนาะအဲ့ဒါတော့ဘิสစက်ပေါ့เนาะအဲ့တော့နောက်ဆုံးပြောမှာဆိုရင်ဒီเฉยပြောနေတာဟိုနိုင်ငံတော်အဖွဲ့အစည်းတွေမှာလည်းဒီလိုပဲအဲ့တော့တိုင်းပြည်အတွက်လည်းဘလိုစตรทีနဲ့ရှေ့ဆက်ตั้วมาเลยတိုင်းပြည်โตတက်ဖွံ့ဖြိုးအောင်ပေါ့เนาะအဲ့အဲ့လိုမျိုးตั้วတဲ့အခါမှာဟိုအဖွဲ့အစည်းတွေမှာသူတို့စตรทีတွေရှိတယ်အဲ့တော့ရီမန်းเจတ်ကလည်းနှိမ့်အလိုက် ပြ uh, ောင်းလဲသွားတာရှိနိုင်တယ် long term objectives ရှိတယ် low short term objectives ရှိတယ်။နောက် vision နဲ့ mission တွေရှိတယ်။အဲ့တော့အဲ့ဒါတွေကအချိန်အခါလိုက် keep on changing ပေါ့ပြောင်းလဲသွားတယ်။နော်။အဲ့လိုပြောင်းလဲသွားတဲ့အခါဒီမှာဟိုဒီခြေကြီးတို့ HR function အားလုံးပေါ့ HRM ပေါ့နော်။ခြေပြန်နေ HRM ကဒီ business strategy နဲ့အမြဲတစေ link လုပ်ပြီးတော့ နော်ဖစ်တင်ဖြစ်အောင်အလိုက်မန့်ပေါ့ညီအောင်လုပ်ပြီးတော့လုပ်ပေးမယ်ဆိုရင်နံပါတ်၄အချက်ကတိုက်တဲ့ business strategy တို့ဥပမာဒီချိန်ပြောမယ်ဟိုတရုတ်ပြည်ဆိုရင်တို့နိုင်ငံရှာစားတာဆိုရင်တို့ strategy ပေါ့ဒီ low cost strategy လို့ဒီချိန်ပြောခေါ်တယ်တို့ထုတ်သွင်းမြပြည်စီးပွားဈေးပေါ်တယ်ဗဲနိုင်ငံအမေရိကန်နိုင်ငံထုတ်တဲ့ပစ္စည်းတွေဆိုရင်လည်းတို့ကဈေးသက်သာတယ် quality လေးကောင်းတယ်နော်အဲ့ဒါဆိုနိုင်ငံတကာတရုတ်ပစ္စည်းဆိုအဲ့ဒီဘောကြအဲ့ဒီဘောကြအဲ့တော့ AIo strategy เนี่ยไตตาရှိတယ်။တချို့ကြတော့ဒီ high quality ပေါ့เนาะ high quality နဲ့တိုက်တဲ့ innovation ပေါ့စင်စက်မပြတ်ပစ္စည်းအစ်စ်အစ်စ်တဲ့တဲ့တဲ့ကိုထွန်းနေတယ်။အဲ့တော့သူတို့သူ strategy နဲ့သူသွားရဲခွဲ။အဲ့တော့အဲ့လိုသွားရဲအခါမှာဒီ strategy ကဘယ်လောက်ပဲကောင်းနေကောင်းနေဒီ wind change ကဒီ strategy ကို supporting မလုပ်ပေးနိုင်မှုဆိုရင်အဲ့ strategy ကပလုံသွားဟုတ်ကဲ့အကြမ်းခံပါလေမဟုတ်ဘူး။အဲ့တော့ဟုတ်တယ်မအောင်မြင်နိုင်ဘူး။အဲ့တော့ဒီ HR ဘာလုပ်လဲဆိုရင် ကုမ္ပဏီရဲ့ business strategy business plan ကိုသူကအမြဲတမ်းအလိုက်မညီအောင်လုပ်ရတယ်။လုပ်ပြီးရာနေသူကဘာဆက်လုပ်ရအောင်မလဲဆို HR plan ဆွေးရမှာ။ဥပမာဥပမာဟိုလုပ်ငန်းတွေကချက်ထွေမှာမဟုတ်လို့ဟာလာဆရာမတို့တွေဒီ branch တွေအများကြီးခွဲတော့မယ်ဆိုရင်အာဒါဆိုရင်လူလိုမယ်ပေါ့။ဟုတ်ကဲ့။လူလိုရင်ဘယ်လောက်လိုမှာလဲဘယ်လိုလူလိုမှာလဲဟာလာဘယ်တော့ဘယ်နေရာမှာလိုတာလဲအဲ့ဒါကြီးအားလုံးဒီခြေကြီးတို့တွက်ရတယ်။အဲ့တော့ ပြောမယ်ဆိုရင်တော့ဟို HR plan ပေါ့တခါလေးကြာရင် business ကဗာဖြစ်လဲဆိုတော့ဟိုလုံးနေတဲ့အလုတ်ကတချို့ဟာဆိုမကြိုက်ဖို့ပေါ့နော်မကြိုက်တော့ဥပမာတချို့ဆို air line ကိုဖြုတ်လိုက်တယ်အာဒီဒီ business line ကိုတော့တို့ဝင်တော့ခဏဖြတ်တယ်ဟုတ်တယ်ပြန်ပြန်လျှော့လိုက်မယ်ဆိုအဲ့လိုဆို loop လာတယ်ဟုတ်ကဲ့ loop ရင်းဒီလူတွေကိုဘယ်နေရာမှာပြန် redeployment လုပ်မလဲပေါ့ဒါလေးအခြေအစစးးရတယ်ဆိုတော့အဲ့လိုမျိုးအာဘယ်ချိန်မှာဘယ်လိုလူဘယ်နေရာ ຫ લા ເບີລູมา લે ဆို राव ဟိုຕွက်ຢາດີຕွက်ປີ້ດິແບກກະລູແດ HR demand ને ດິແບກກະ HR supply ને ອຽນຍີ້ຫນີອອງຫນີ້ປີ້ຫນາຍອອງໂຈ້ສາຢາດີອະລົກກະຈາໂອ HR planning ໂຮກເກສເອີ້ອະໄອ planning ກະຫມັ້ນເກຍອະໂປອະລູຫມະຊິຈິຈິດເລິກໆກະລີ ને ໂຮກເກວົນນັ້ນດີໂຄຫນາຍ ને ເອີ້ອະຂໍເດຄາມາແລ້ວທີ່ເຊມມາລົກວ່າ recruitment ເລົ້ຍ recruitment ເລົ້ດເຄຄາມາ recruitment ອ້າຍຕໍຍິນຫັ້ນຫຼາ ဒီတက္ခာလူလိုတယ်လ <Okay. S 1> ို့ကြေ <Okay. S 1> आ, ာ်ညာလိုက်တာ ਨੇ လျှောက်လာတဲ့တပုံက <Okay. S 1> ြီးရတယ်ပြီးတော့အဲ့ဒီလျှောက်လာတဲ့တွေကလေတချေကြီးတို့လိုချင်တဲ့အရည်သွေးနဲ့ရှိတဲ့လူဟာ knowledge day, skill day, attitude day အဲ့ဓာ ड़ी အားလုံးကကိုလိုချင်တဲ့လူတွေကြီးပဲလာလျှောက်တယ်အဲ့ထက်ရဲ့မှာတည်တည်အေးချာချာကိုကို company ရဲ့ value စီနဲ့ကိုက်တဲ့လူကိုတေချာရွေးတဲ့ selection ပေါ့ဟုတ်ကဲ့အဲ့လိုရွေးလိုက်ရင်အဲ့ဒီလူတစ်ယောက်က ဝင်လာတဲ့ခါမှာသူ့မှာပါလာတဲ့တခြားကြီးကတော့တို့ကောက်ဟို PKSCEC လို့ခေါ်တယ်ဟုတ်ကဲ့အဲ့ဒါ P ရပါလေဆိုသူရ physiology ပေါ့အား fitting ဖြစ်တယ်ចမ်းမာရယ်ပေါ့ဟဟုတ်လားအဲကိုက်ညင်မှုရှိတယ်ဥပမာဟိုတမီးလေးတို့လိုပရီဇင်တာလေးတွေဆိုတာချွတ်ချွတ်လှလလေးပြရမယ်လို့ဟုတ်လားအဲဒါမျိုးလေးတွေเนาะအဲ့တော့ဟိုလေးမေဆိုလဲအဲ့လိုပဲလေအဲ့လို physiology ပိုင်းအင်းရဩအ ਨੇ ဆုံးတော့ကြန့်ခိုင်ចမ်းမာရယ်လို့ပါလာမယ်ဟုတ်ကဲ့ဒါ P နော်။နောက်ပြီးနောလိဂျ်အလုံးနဲ့ပတ်သက်တဲ့ knowledge လေးတွေပါရလို့စစ်မารုခေါ်လိုက်နိုင်တယ်နော်။နောက်တစ်ခုကြာတော့ skill ဒါအလုပ်ထဲမှာလက်တွေ့သူလုပ်တတ်နိုင်တဲ့ skill ပါလာမယ်။ attitude ကြာလေးအရေးကြီးတယ်။တချို့ကြာတော့တော်တယ်တတ်တယ်။ဒါမဲ့လို့ဟိုဟိုအလုံးနဲ့စီလျော်တဲ့ attitude မရှိဘူးဆိုရင်အဲအဆင်မပြေဘူး။ဟုတ်ကဲ့တခြားဘာဝိညာဉ်နေနေပတ်သက်တာတော့ဟုတ်တယ်။ဘုမားဒီချိန်နောင်းနောင်းပြောတာလေးရှိတယ်အတန်းတွေမှာအမြဲတမ်းပဲ။ဟိုစစ်တား အလုလုတဲ့လူဟာစစ်သားအတတီကျုရှိရမယ်။အာရန်သူကိုဟုတ်လားတန်း90ကျော်သောပြည်သူကိုကာကွယ်ဖို့အတွက်ဆိုရင်ဟုတ်လားအင်မတန်ဆိုးသွမ်းဒုက္ခပေးနေတဲ့လူတသိန်းလောက်တန့်အမယ်ဆိုလေဟိုသူလုံနိုင်ရမယ်။အဲတတိရှိရှိလုံရမယ်။အဲ့ဒီစစ်သားလုံနေတဲ့အချိန်မှာဟိုတခြားချိန်နောက်ပြောတာပါ။ဟိုအဲ ဟိုဘုံကြီးစိတ်ဓာတ် ਨੇ ဗောနဟိုတတ္တဝါကြီးចាំပါစေတာအမှငရေကြီးမလုံရဲဘူးအဲ့လိုဖြစ်တော့လည်းမဖြစ်ပြန်ဘူးအဲ့တော့သူ့အလို့နဲ့သူ့မှာထားအတတီဂျူနဲရဟိုအဝင်ဝင်ဂျာဖြစ်သွားလို့ရှင်တရားသူ့အလို့ထဲမှာအောင်မြင်လေအဲ့တော့ knowledge skill attitude ပြီး competency ဗော competency ဆိုတဲ့နေရာမှာအဲ့ဒီအလို့ကိုလို့ဖို့လို့အတက်အည်အတွေးတွေအပြင်ဆင်မတို့ဘာဘာတောင်းဆိုလဲဆိုဆင်မတို့ behavioral patterns ဆိုလေဆံမလုံးမယ်ဆိုရင်ဆံမတယောက်ရဲ့ behavior ရှိရမယ်ဟုတ်ကဲ့ဟုတ်လားဆံဝင်ဆိုလဲဆံဝင်တယောက်ရဲ့ babya ဟုတ်တယ်မလားအဲ့လိုမျိုးလေးတွေရှိရမယ်နောက်ဆုံးတစ်ခုကတော့ emotionally intelligent ဖြစ်ရမယ်เนาะ PKSACE ဆို emotion ကကိုယ့်စိတ်ကိုလေကိုအမြဲတမ်းစောင့်ကြည့်ပြီးတော့ထိန်းနိုင်တဲ့လူတယောက်နောက်ပြီးရင်အာဟိုပါဖြစ်တဲ့လူပေါ့သူများရဲ့ emotion ကိုလဲတိတ်နာလဲပြီးတော့ လူတွေနဲ့ adjust လုပ်နိုင်တဲ့လူဖြစ်ရင်ဒါသူအလုပ်ထဲမှာအောင်မြင်네ဟုတ်ကဲ့အဲ့တော့ဆီမတို့ recruitment နဲ့ selection လုပ်တဲ့အခါမှာကိုလိုချင်တဲ့ဒီ PKSCE ကိုသတ်မှတ်ပေးရတယ်အဲ့ဒါကိုစာစကားနဲ့ပြောရင်တော့ကြော့ပ် specification လို့ခေါ်တာပေါ့နော်ဟုတ်ကဲ့ဟို JD ကကြတော့သူလိုရမယ့်အလုပ်ပေါ့ job description အဲ့ဒါကိုဒီချဲကြီးတို့ကယူပြီးတော့တိချာတိုက်ဆိုင်စစ်ဆေးပြီးရွေးလိုက်ရင် recruitment နဲ့ selection မှာတကယ်ကိုလိုချင်တဲ့လူပဲပါလာတယ်ဟုတ်ကဲ့ ပါလာတ <Okay. S 2> ော့သူအလုပ်ထက်လေးရ <Okay. S 2> ောက်လာအောင်ရည်သ <Okay. S 2> ွေးလေးရ <Okay. S 2> ှိရဲဆ <Okay. S 2> ိုတဲ့ခါကျတော uh ့ဒ huh. ီလိုကိုသူမလုပ်နိုင်ကြကြောင်းလုံးဝမရှိတော့အောင်အဲ့တော့သူလည်းပျော်တယ်ကိုယ်လည်းအလုပ်ထက်မှာအဆင်ပြေတယ်အလုပ်တွေပြီးမြောက်တယ်အဲ့တော့သူရဲ့ productivity တို့ efficiency တို့တက်တယ်ဒါက recruitment and selection ရဲ့ဟိုအကျိုးပြုမှုတွေအဲ့တော့အဲ့ဒီမှာစလွှဲထားရင်ဒီချေကြီးတို့က planning မှာစလွှဲရင်လိုတဲ့ demand ခံမှန်းတာမှားပြီဟုတ်လား အဲ့တေ ira, o, la, ja are, una, alo, iche, wa, ာ le, ye, aro, o, le, ente, ja, be, bo, ့ဌာနခမှန်နာမှာပြီးတော့ပိုခေါမိညာရှိတယ်လိုခေါမိညာရှိတယ်ဒါဖြစ်တတ်တယ်ဟုတ်ကဲ့တခါ recruitment နဲ့ selection မှာလွဲသွားပြန်ရင်လိုအမှားကိုခေါ်လာတတ်တယ်သူကသူတော်ကောင်းတော်မယ်ဒါပေမဲ့သူအလုံးနဲ့အေးအဲ့တော့မကြိုက်ဘူးမကြိုက်တော့သူလေးစိတ်ညစ်မယ်ကိုလည်းအလုံးမပြီးဆိုတော့ဒီ function ၃ခုရေးကြည့်ရဲပြီးတော့တခါရောက်လာကြတဲ့ဝန်ထမ်းအလုံးဒီချိန်ရိုးကဘာလို့ရအောင်လဲဆိုရဲ့ခါကျတော့ဟိုလေ့ကျင့်သင်ကြားပေးဖို့လိုတယ်ဟုတ်ကဲ့အ widetilde တေဆိုရင်လည်းအဆရာမတို့ โอ้โคคอมปณีเนี่ยချက်ချင်းအသားကြာသွားအောင် orientation training တွေပါပြီးပေးရမယ်ဟုတ်လားသူတို့စီမှာပါမလာတဲ့အစီအသေးဆိုရင်ကိုယ့်ဘက်ကဖြည့်ပေးရတာမျိုးတွေရှိတယ်ဟုတ်လားဥပမာဆိုရင်တချို့အသစ်ဆက်ဆက်ခေါ်လိုက်တဲ့ကလေးတွေကဒီအလုပ်အကြောင်း fresh graduate တွေရာမသိသေးဘူးမလုပ်ဘူးဒါဆိုဆရာမတို့တခြား填ပေးရတယ်ဆိုတော့အဲ့လို training တွေရှိတယ်အဲ့တော့ဒီပြီးတော့လက်ရှိဝန်ထမ်းရောဆိုတော့လက်ရှိဝန်ထမ်းအလဲပဲ तू อ่ะ ဟိုတသက်လုံးဒီလိုပဲလုပ်မှမဟုတ်ဘူးလေဟုတ်ကဲ့အဲဒါကသူကဟိုသူ့ရဲ့အတွေ့အကြုံတွေအရာ skill တွေကျွမ်းလာတယ် ਨੇ အမြတ်ယာရုတွေတိုးမယ်အလုပ်တွေပြောင်းပြောင်းပြီးတော့လုပ်မယ်အဲ့လိုပြောင်းလုပ်တာ ਨੇ အမြတ်သူ့မှလည်းအဲ့တိုးပြီးလုပ်မယ်အလုပ်ပြောင်းလုပ်မယ်အလုပ်တွေသူက skill အစ်လက်လိုပြန်ရောဟုတ်ကဲ့နောက်နောက်တစ်ခါကျတော့ company က business strategy ကိုပြောင်းတတ်တယ်နော် business plan ကိုလည်းပြောင်းတယ်အဲ့လို strategy အပြောင်းပလင်အပြောင်းပါဆိုရင်သူကအလုပ်အစ်လက်လိုပဲလေရှင် ဟုတ်တယ်အဲ့တော့အရင်အဲ့တည့်အတွက်လဲဆရာမတို့ကဘာဒီလိုအပ်လဲဆိုရင် skill အစ်တတွေလိုအပ်တဲ့အတွက်ဟုတ်ကဲ့အဲ့ဒီခါကျတော့ဆရာမတို့ကတို့ကိုဟိုအပြင်မှာ self study နဲ့လေ့လာတာလေလေ့လာတာတပိုင်းဟိုဆရာမတို့ company ဘက်ကအဖွဲ့အစည်းဘက်ကလည်းပံ့ပိုးပေးရတယ်အဲ့တော့မှဒီသူရှေ့မှာလောက်တော့မယ့်အလုပ်အတွက်သူအကြီးသေးအစ်တရမှာဆိုတော့အဲ့တော့အဲ့ function ကတော့ data training learning နဲ့ development ပေါ့နော် HRD ဘိုင်းနဲ့ပတ်သက်သွားတယ်အဲ့တော့လူတစ်ယောက်ရဲ့ performance ကဟို saw ဝင်လာတဲ့အချိန်ကနေထွက်တဲ့အချိန်ထိ graph ကဆင်မရိုးအပြေအရန်ပြောလေထောင်ပြီးတက်သွားလို့တယ်တနေ့လာလဲဒါပဲဒါပဲဒါပဲဟာလာဟိုအရင်တော့ကဆင်မရိုးဟိုဟိုပြောတာရှိတယ်တနေ့လာလဲဟို Charlie Chaplin တို့กวไก่มูลีလှဲ့กวไก่အဲ့ဒါနေမတက်ဘူးဆိုတာ management လုပ်တဲ့လူကหลูသွားပြီหลูသွားပြီဒီလူတယောက်ရဲ့ အုံနောက်နဲ့အညီသေးရတာစ조사ရင်ဖရအောင်ဖြစ်တယ်လို့ပြောထားတော့သူ့ကို조사ခွင့်လေးပေးရမယ်조사နိုင်တဲ့စွမ်းရည်တက်လာအောင်လည်းကိုယ်လေ့ကျင့်သင်ကြားပေးရအဲ့လိုဆိုသူက performance အရင်တက်မှာဟုတ်ကဲ့ကျဲအဲ့ဒါအတွက်ကတော့ဒီချိန်က HRD နဲ့အများကြီးပတ်သက်တယ်အကိုရတယ်အဲ့တော့ training learning န so, ဲ oh, <Okay. S 1> ့ development လုပ်မယ်အဲ့တော့ဘယ်သူကိုဓာတ်ရည်သင်ရမလဲဘယ်ချိန်မှာဓာတ်ရည်သင်သင့်ပြီလဲဆိုတာသိအောင်ကျတော့ဆင်မရိုးက performance management နဲ့ performance appraisal ဆိုတာလုပ်ရတယ်ဟုတ်ကဲ့နော်အဲ့ဒီ function တွေ ရှင်เอ้อไอ้อะไรอารมณ์ก้าวยินมิมิคอมเนี่ยวนแน่อารมณ์จีไหลอภแซซิเนี่ยวนแน่อารมณ์จีไหลอารมณ์อ่ะที่เวลอิควิดผิดเนี่ยอ่าตรุษสีมาโลอัดแต่อัตปัญญาอก่งตัดดิเออตัดต่อตรุษอ่ะโหโกโกยอมจำนงหมดแล้วสิเยอ่าอลุแท้มาแล้วออมญ์เนาะลีซาตมุเลยคั่นยาดิเออ तू เป่อดิเอออลุออมญ์น่ะเนี่ยเหมี่ยตู้เยโหอ่ะบ่คันษาไว้นี่เลยโต๋เลยสรอก तू อ่ะ လူထဲမှာပျော်နေมั้ยသူရဲ့ဟိုไลฟ์မှာရော వర్క్ မှာရောသူအောင်မြင်တဲ့ပုံစံဖြစ်လာနိုင်တယ်။အဲ့ဒါတွေလည်းဒါလုပ်ပေ့ရင်ဒီလိုဖြစ်မယ်။နောက်ဟိုတခြား resources တွေနေရှင်လိုက်တဲ့အခါမှာဟိုဟိုတက်ရှိ resource ဖြစ်တဲ့အတွေ့ဘောเนาะလူဖြစ်တဲ့အတွေ့လူမှာဟိုတခုပို့လုပ်ပေ့ရတာရှိတယ်။အဲ့ဒါကတော့ဒီချိန်တော့ motivation បាទ motivation លុបទៅពលលុដែរតែ HR ឋានៈ motivate កောင်းកောင်းលុណាយហ៎ឡាដល់ទ្រុអមេរានតက်ជွားពីយក motivate មិនបានហូចောက်សៀមមិនហូបដែរបិញជួយហ៎ဟုတ်ដែរဟုတ်ដែរហូតិចនោះអីនောင်មិនပြန်វិញនយំមកវិញននษาយយកហូអលុគតက်តិចជွားលុចាដែរលុពីខ្ជាណណអဲ့ឡောက်តិតောင်းហូဖြစ်သွားណាយដែរប៉ុเนาะអဲ့ដល់នេះលុបទៅទៀតណៅពី ဟိုရေးကြည့်တာကဝန်ထမ်းတွေလုပ်ငန်းခွင်မှာဟိုစိတ်ကရုပ်ကလုံခြုံအောင်လဲထားပေးဖို့လိုတယ်ဟုတ်ကဲ့အဲ့တော့ယုံလာမှာကြောက်နေတယ်ပေါ့ဘယ်သူကငါ့ကိုဘူလီလုပ်မလဲဟာဟာရက်စ်မန့်ကဘယ်သူလုပ်မလဲအပေးဘောပါပြုတ်ကြမလဲအဲ့လိုကြောက်နေရရင်လည်းတို့ကအလုပ်ကိုမလာခြင်းကိုအဲ့တော့တို့ကိုယုတ်ကောစိတ်ကောစိဖြစ်အောင်ဟဲ့လားအဲ့လိုမျိုး diskriminate တဲ့မလုပ်ဘူးနော်အဲ့လိုမျိုးထားပေးလိုက်မယ်ဆိုရင်ဝန်ထမ်းတွေအားလုံးကတွတ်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 ညညာညညာနေဟာ ဒီမန်နေဂျာပိုင်းကိုရအောင်တို့လှုပ်သွားကြမှာဖြစ်တယ်ဒါကြောင့်မလို့ဒီ HR function လာကောင်းနေရင်ကုန် जा စိတ်တည်းလည်းအလေလွင့်မရှိဘူးဟဟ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  ดาก้องๆหลบပါล่ะคอมมณีออมเพียงหมู่อ่ะတော့ဒါရောက်ရအောင်ရအောင်ပဲเนาะအဲ့တော့တိုင်းပြည်ပဲတိုးတက်မှုဆိုတာလေတိုင်းပြည်ရည်ပြည်သူပြည်သားတွေရဲ့ resource တွေတိုးတက်ဖွံ့ဖြိုးမှုဟုတ်လားအဲ့ဘက်မှာလည်းအများကြီးမှုတည်းရဲ့အဲ့တော့ဘယ်မှာမဆိုပါဒီ HRM ကတန်းကိုရေးကြည့်တယ်လို့တော့ဟုတ်ကဲ့ဆရာမ နော်မြင်ပါလေအဲ့တော့တပီအခုချိန်ပြောတဲ့အချိန်မှာဘုသူတိုင်းလည်းအများကြီးရတယ်ပြီးတော့စဉ်းစားမိတာကတို့ HR ဆိုတာနဲ့ဟို company တစ်ခုအဖွဲ့အစည်းတစ်ခုတွက်လို့ပဲမြင်မိကြတယ်အဲ့တော့ချိန်ပြောတယ်လို့နိုင်ငံကြီးတစ်ခုလုံးနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်နိုင်ငံကြီးတစ်ခုလုံးပါလေလိုအပ်တယ်လို့ကိုယ့်ရဲ့မိသားစုတစ်ခုမှလည်း HR မသိအရန်အရေးကြီးပါဗျ HR ကောင်းလို့ရှိရင်ချိန်ပြောပြခဲ့တယ်ဘယ်လိုလဲအစစ်အစ်တိုးတက်ပြောင်းလဲသွားမလဲပြီးတော့မြန်မာစကေပေါ်တစ်ခုရှိပါလေဒိုင်နိုတွန်းလိုက်ရွေးနိုင်ပါဟုတ်တယ်ဟုတ်တယ်တမီးတို့အကုန်လုံးကပျော်ရွှင်နေတယ်အင်းဟားလည်းအပြည့်ရှိနေတဲ့အတွက်တက်တက်ကြွကြွနဲ့သွားကြမယ်ဆိုလို့ရှိရင်အဖွဲ့အစည်းတစ်ခုလုံးကအာမ နာရာပေမဲ့ဒုနေဆက်ချက်ပဲပါတကယ်လို့ပြန်အရှာမဒီဒီချိန်ပြောသလိုမျိုးအချက်တွေမပြည့်စုံမယ်နေလို့အချက်တွေရှိနေဆိုတော့သမီးချက်ပါတယ်ဟိုကိုလူခြင်းနဲ့ဒီမှန်ချက်ကိုမရောက်ပဲနေမရောက်နိုင်ဘူးဟုတ်တယ်ဟုတ်တယ်သမီးဟုတ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်